မြောက်ကိုရီးယားနိုင်ငံမှာတနစ်ကျော်ကြောင်ဖမ်းဆီးခြင်းခံထားတဲ့ကိုရီးယားလူမျိုးအမေရိကန်နိုင်ငံသားတွေဟာအမေရိကန်နိုင်ငံကိုပြန်လည်ရောက်ရှိလာတဲ့ကြောင်အမေရိကန်သမ္မတဒေါ်နယ်ထရန့်ကအမေရိကန်အလံလွင့်ထူပြီးကြာတာဘရီနီစောပိုင်းကကျူးဆူနှုတ်ဆက်ခဲ့ပါတယ်အမေရိကန်နိုင်ငံကိုညဘက်ကြီးရောက်ရှိခဲ့ပေမဲ့လည်းထရန့်နဲ့အတူသမ္မတကတော်မလာနီယာထရန့်ဒုသမ္မတမိုက်ပန့်စ်နဲ့အစိုးရထိပ်ပိုင်းအရာရှိတွေတက်ရောက်ပြီးအခမ်းအနားကိုကျင်းပခဲ့တာဖြစ်ပါတယ်နှစ်ပေါင်းများစွာကြာရန်ဖက်နိုင်ငံတွေဖြစ်ကြတဲ့အမေရိကန်နဲ့မြောက်ကိုရီးယားနိုင်ငံကြားမှာဆက်ဆံရေးအခြေအနေတွေကောင်းမွန်လာတဲ့ကြောင်းကင်တုံချော၊ကင်ဟတ်ဆန်နဲ့တိုနီကင်စတဲ့အမျိုးသား၃ဦးဟာကြာတာဘရီနီကလွတ်မြောက်လာတာဖြစ်ပါတယ် My proudest achievement will be this is a part of it but will be when we ဒီအောင်မြင်မှုဟာကျွန်တော်ဂုံယူရဖုံးဖြစ်လာမဲ့ကိုရီးယားကျွန်းဆွယ်မှာနျူကလ িয়ার လက်နက်ဖျက်သိမ်းရင်အောင်မြင်မှုကြီးရဲ့တစ်စိတ်တစ်ပိုင်းဖြစ်ပါတယ်ဒါကိုပြည်သူတွေစောင့်မျှော်နေတာကြားပါပြီဒီလိုမြင်မြန်အကောင့်ထဲပေါ်ဖြစ်မယ်လို့ဘယ်သူကမှမထင်ထားခဲ့ပါဘူး။ဒါကြောင့်ဒီလူ၃ဦးကိုကူညီနိုင်ခဲ့တာကိုကျွန်တော်အင်မတန်ဂုဏ်ယူပါတယ်။သူတို့တွေလူကောင်းတွေပါ။ကျွန်တော်သူတို့ကိုလေရင်ပေါ်မှာပြောခဲ့တယ်။သူတို့တွေအများကြီးကြုံတွေ့ခဲ့ရပေမဲ့လည်းဒါကဂုဏ်ယူစရာကောင်းပါတယ်။ဒါပေမဲ့တကယ်အစ်စ်အမှန်ဂုဏ်ယူစရာကောင်းတာကနျူကလ িয়ার လက်နက်တွေကိုဖျက်သိမ်းဖို့အတွက်အောင်မြင်မှုကြီးဖြစ်လာတော့မှာပါ။ထရန့်ဟာဖန်စီခံထားသူတွေအမေရိကန်ကိုရောက်ရှိလာတာကိုသူဆိုရတာအင်မတန်ဂုဏ်ယူစရာကောင်းတယ်လို့ပြောကြခဲ့ပြီးကိုရီးယားကျွန်းဆွယ်မှာနျူကလ িয়ার လက်နက်တွေကိုဖျက်သိမ်းသွားတော့မယ်အောင်မြင်မှုကြီးကိုပေါ်ဆောင်နိုင်တော့မယ်ဆိုရင်တကယ်စစ်မှန်တဲ့ဂုဏ်ယူစရာအောင်မြင်မှုဖြစ်မယ်လို့လည်းပြောခဲ့ပါတယ်။ကိုရီးယားလူမျိုးအမေရိကန်နိုင်ငံသားတွေကိုပြန်လွတ်ပေးတဲ့အတွက်မြောက်ကိုရီးယားခေါင်းဆောင်ကင်ဂျုံအန်ကိုကျေးဇူးတင်ခဲ့ပြီးကိုရီးယားကျွန်းဆွယ်မှာနျူကလ িয়ার လက်နက်ဖျက်သိမ်းသွားနိုင်ဖို့ယုံကြည်ကြောင်းပြောကြခဲ့ပါတယ်။